ကျွန်တော်တို့2022ခုနှစ်ပြည်သူ့အရေးတော်ပေါ်ဟာနော်တက်မတော်ကနေပြီးတော့ NLD အစိုးရရှေ့အာဏာလွတ်ယူခဲ့တဲ့ကြီးကစတဲ့ဆိုပေမဲ့ဒီလူထုအရေးတော်ဟာဘယ်ပါတီဘယ်အဖွဲ့အစည်းကြောင့်မှဖြစ်လာမဟုတ်ပါဘူးဒါပြည်သူတွေရဲ့ဆန္ဒကိုပြည်သူတွေရဲ့အချုပ်အခြာအာဏာကိုတက်မတော်ကိုအမိန်ပေးခွင့်ရတဲ့ကောက်ဝဲဦးစီးချုပ်ဖြစ်တဲ့ဗိုလ်ချုပ်မူကြီးမင်းအွန်လိုင်းကတမတော်ကိုအမိန်ပေးခွင့်ရတာကိုအကြောင်းဖြစ်ပြီးတော့ပြည်သူတမတော်ကိုသူပိုင်တမတော်အဖြစ်အသုံးချပြည်သူအချုပ်အခြာအာဏာကိုလွတ်ယူနာရာနေဖြစ်ပေါ်လာတဲ့ပြည်သူတွေရဲ့ဆန့်ကျင်တဲ့ပြည်သူတော်လှန်ရေးဖြစ်ပါတယ်အခုဆိုရင်ပြည်သူတော်လှန်ရေးဟာပုံမူပြည်ပြည်လာဖြစ်ပါတယ်ပုံမှန် 144 ထုတ်ထားတဲ့ဈာလေးကပြည်သူတွေကစစ်အာဏာလုထားတဲ့အစိုးရတကယ်တမ်းကျတော့ဒါတူးတဲ့ကိစ္စပါလက်ရှိပြဿနာဟာတမတော်ကိုအမေပေးခွင့်ရတဲ့ကကွေးဦးစီးချုပ်ကသူ့ရဲ့အမေပေးခွင့်ကိုအလွဲသုံးစားပြုပြီးတော့မှတမတော်ကိုကိုပိုင်တမတော်အဖြစ်ပြုလုပ်တဲ့သူ့ရဲ့တပုံထမှုပြည်သူကိုတော်လှန်ပုံကံမှုနိုင်ငံတော်ကိုပုံကံမှုကိုပြည်သူတွေကဆန့်ကျင်တဲ့ပြည်သူတွေရဲ့အချုပ်အခြာအာဏာကိုပြတဲ့ပြည်သူအရေးတော်ပုံပွဲပဲဖြစ်ပါတယ်ဒီပြည်သူအရေးတော်ပုံကြီးမှာဒီ2022ခုနှစ်ပြည်သူအရေးတော်ပုံကြီးမှာပြည်သူရဲ့အရာရှိသူပေါင်းဖူးပေါင်းပြီးတော့မှပြည်သူနဲ့တက်မတော်ကြောင့်မှပြဿနာမရှိဘူးတက်မတော်ကိုအမိတ်ပေးခွင့်ရှိနေတဲ့ကာချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လိုင်ကတက်မတော်ကိုသူပိုင်တက်မတော်အဖြစ်နဲ့အသုံးချလို့ပြဿနာဖြစ်နေဆိုမျိုးပေါင်းထောက်ပြသွားရတယ်ဒါဆိုရင်2022ခုနှစ်ပြည်သူအရေးတော်ပုံဒီပို့ပြီးတော့ကျော်လုံးကြွားလာပါပြီ။လှိုင်းရလည်းပိုပြင်းလာပါပြီ။ဒီလှိုင်းရဲ့အတူအာနာယူနေတဲ့ဗိုလ်ချုပ်မှုမင်းအောင်လည်းပါသွားမှာပါ။ကျွန်တော်တို့ပြည်သူ့ဝန်ထမ်းတွေကိုမင်းကိုနိုင်ကျွန်တော်ခေါင်းဆောင်ဖြစ်တဲ့ကိုမင်းကိုနိုင်မှာကြားထားတဲ့အတိုင်း27ရက်အလုံးမစင်းကြပါနဲ့။ကျွန်တော်ဒီ27ရက်ကိုလွန်မြောက်လို့ရှိရင်ကျွန်တော်တကယ်လို့27ရက်ထိအောင်ဒီအစိုးရဒီတပုံအစိုးရခံကြမှာခံပါပါနော်တကယ်တော့ဘုံအစိုးရဆိုပေမဲ့နိုင်ငံတော်တော်လှန်ပုံကံနဲ့အဖွဲ့ပါနိုင်ငံတော်တော်လှန်ပုံကံနဲ့အဖွဲ့မှလည်းအဓိကအချက်ကြာတော့အကြီးနိုင်ငံတော်သစ္စာဖောက်ထားတဲ့ကာချုပ်ဗိုလ်ချုပ်မင်းအောင်လိုင်မှာဒီကိစ္စကိုဒုတိယဗိုလ်ချုပ်မင်းစိုးဝင်းတို့ဗိုလ်ချုပ်ကြီးများထုံးနဲ့ညီခံနေမှာမထင်ပါဘူးတို့ပြည်သူအရေးတော်ပုံအောင်မြင်ရပါမယ်ပြည်သူဝန်ထမ်းတွေလည်းပဲကျွန်တော်ကောင်းဆောင်ခုမင်းကိုနိုင်ရဲ့မှာကြားချက်အတိုင်း27ရက်အလုံးမစင်မနေပြပါကျွန်တော်တို့အရေးတော်ပုံအောင်မြင်ပါပြီအောင်မြင်မှုရှိတဲ့ပြည်မနီးကပ်လာပါပြီကျွန်တော်ဆက်လက်ကြည့်တတ်ကြပါများများနဲ့များလူအုပ်စုများများနဲ့များပွဲသိမ့်လက်လိုက်ကြအောင်ပါစစ်အာဏာရှင်ယူယူနေတဲ့ဗိုလ်ချုပ်မူဤဗိုလ်ချုပ်မူဤမင်းအောင်လိုင်းစို့သူကိုအမြန်ဆုံးဆက်သိမ့်လိုက်ကြရအောင်ပြည်သူအရေးတော်ပုံ2022ခုနှစ်ပြည်သူအရေးတော်ပုံမုတ်ချက်အောင်မြင်ရမည်